မင်္ဂလာပါ EV's Kitchen ကနေကြိုဆိုပါရစေ။မအီကဒီနေ့မှာ Airfryer သုံးပြီးတော့ကြက်ကြော်နီး3မျိုးလုပ်ပြပေးမယ်နော်။ပထမဦးဆုံးကြက်ကြော်ကတော့ဒါကြက်တောင်မှန်ကြော်ပေါ့နော်။မအီကတော့အသင်အရသာသွင်းပြီးသားကြက်တောင်မှန်ကိုသုံးပါတယ်။ကိုယ့်ဟာကိုယ်အိမ်မှာကြော်မယ်ဆိုရင်လည်းစားစနွင်းလေးနဲ့နှက်ထားလိုက်ပြီးတော့တစ်ခါတည်းထည့်ကြော်လို့ရတယ်နော်။အဲ့ဒါပထမတစ်မျိုးပါ။ဒုတိယတစ်မျိုးကတော့ဒါ breaded chicken လို့ခေါ်တဲ့ကြက်သားကိုပေါင်မုံနဲ့နယ်ပြီးတော့ပေါင်မုံကျွတ်တွေပါတယ်နဲ့နယ်ပြီးတော့ပြန်ကြော်တဲ့အကျွတ်ကြော်တစ်မျိုးပေါ့နောက်ဆုံးတစ်မျိုးကတော့ teriyaki chicken မှာဒါကတော့အကင်ပုံစံမဲ့ကိုနည်းနည်းလေးရမယ်အကျွတ်ကြော်ထက်ဆိုင်ကြည့်ကြရအောင်နော်ကဲကြက်သားတွေကိုအရင်စီထည့်မယ်နော်သားကိုဒီလိုမျိုးတစ်ခုနဲ့တစ်ခုမထပ်အောင်လို့ပေါ့နော်ဘေးနားမှာဒီလိုလေးပဲစီထည့်ပေးမယ်ဒါမဲ Costco ကဝယ်လာတဲ့ကြက်သားလေးဒါစမ်းကြည့်တာပေါ့နော်ကဲဒါဆိုရင်စကင်တော့မယ်နော်ကြက်ကင်ကိုသွားရွေးမယ်ပြီးရင်အချိန်ကိုဆက်လုပ်မယ်ဒီကြက်ကင်အတွက်ကတော့မိနစ်20ပဲအရင်ဆက်လုပ်ကြည့်မယ်နော်အိုးမိုက်တယ်မကျန်ကြက်သားမာနေနော်အပေါ်မှာကျွတ်ကလေးနဲ့မာတာမဟုတ်ဘူးကျွတ်တာနော်ပြီးတော့စီကအောက်မှာဒီမှာတော်တော်စီလွဲကြနေပြီကဲဒါဆိုရင်တော့အစင်းလင်းဖြစ်သွားပြီနော် Airfryer နဲ့ breaded chicken လုပ်ကြမယ်နော်ဒီအတွက်မန်ကြီးတို့ကကြက်သားလိုမယ်ကြက်ဥလိုမယ်ဒါကပေါင်မုံ6ပေါ့အဲ့ဒါလေးလိုမယ်ဒါအကျော်မှုန့်ကလေအစင်ပြေတဲ့အကျော်မှုန့်သုံးလို့ရတယ်နော်မန်ကြီးကတော့ယိုးတရားကိုဝင်တယ်အကျော်မှုန့်သုံးတယ်ဒါမှမဟုတ်ရင်လည်း tempura ရှိရင်လည်းသုံးလို့ရတယ်ဒီ recipe အတွက်ကြက်ပေါင်သား2ခုကိုသုံးတယ်နော်အဲ့တော့ပထမဦးဆုံးကြက်ဥလေးကိုခောက်ပေးမယ်ကြက်သားကိုလည်းစားလေးနည်းနည်းဖြူပေးမယ်ဒီမှာမန်အီတို့ကလက်ကိုတစ်ဖက်စီပဲသုံးမယ်နော်တစ်ဖက်ကအဆိုအတွက်သုံးမယ်တစ်ဖက်ကအချောက်အတွက်သုံးမယ်အဲ့ဒါမှနှုတ်မဆိုရင်လုံးထွေးပြီးတော့အကုန်လုံးထိန်းရခဲ့တယ်ပထမဦးဆုံးဒီကြက်သားကိုယူပြီးတော့အကျော်မှုန့်နဲ့ကိုနှိမ့်မယ်နော်အဲ့ဒီအချိန်မှာအချောက်သုံးတဲ့လက်နဲ့သုံးမယ်ပြီးရင်ကြက်ဥရည်တွေကိုနှိမ့်မယ်ဒီအချိန်မှာအဆိုလက်ကိုသုံးမယ်နော်ကြက်ဥရည်တွေနှစ်ပြီးသွားရင်ဒါပေါင်မုံ6ထဲကိုထည့်မယ်အဲ့ဒီအချိန်မှာအချောက်လက်ကိုပြန်သုံးပေးမယ်ကဲဒါဆိုရင်တော့ပထမတစ်ခုရပြီဘေးဖယ်ထားမယ်ဒုတိယတစ်ခုလည်းဒီတိုင်းပဲဆက်လုပ်မယ်ဒါဒုတိယကြက်ပေါင်ကိုလာထည့်မယ်ပြီးရင် air fryer ထဲမထည့်ခင်မှာအရေးကြီးတဲ့အချက်တစ်ချက်ကစီဖြန်းပေးမယ်နော် spray လေးနဲ့ဖြန်းပေးတယ်မရတော့ခုနပြင်ထားတဲ့ကြက်သားကို air fryer ထဲထည့်မယ်နော်ပြီးရင်ကြက်သား function ကိုရွေးပြီးတော့မန်အီတို့ကမိနစ်20လောက်ကင်ပေးမယ်တော်တော်လေးကိုကျွတ်တယ်မစိုးဘူးဒါဂျပန် sauce လေးနဲ့ဆမ်းမယ်နော်မဆမ်းလည်းဘာမှမဖြစ်ဘူးပြီးရင် salad အတွက်ဒါနှမ်း sauce လေးလည်းဖြူပေးမယ်โอเคဒါဆိုရင်တော့ရပါပြီအခုတစ်ခ
ကတော့ Airfryer သုံးပြီးတော့မအီတို့ teriyaki chicken လုပ်ကြည့်ကြမယ်နော်အဲ့ဒီအတွက်ကိုမအီကဒါကchicken thigh ဆိုတာကြက်ပေါင်သားပေါ့နော်အယိုးလွတ်ကိုသုံးတယ် Airfryer ရဲ့ထဲမှာဖြစ်တဲ့အတွက်ကြောင့်မလို့ဒါအရေခွန်ပါတာလေးကိုရွေးသုံးတယ်နော်အဲ့တော့ Airfryer ထဲမထည့်ခင်တနာရီသို့မဟုတ်တနာရီခွဲ2နာရီလောက်အလိုမှာဒီကြက်ကို marinate လုပ်ကြမယ်အဲ့ဒါအတွက်မအီကဒါကပဲငံပြာရည်ကြီးပေါ့နော်စပွဲစွန်းတစ်စွန်းလောက်ကိုထည့်ပေးမယ်ဒါလေးကတော့ပဲငံပြာရည်အနောက်နည်းနည်းပဲသူကအရောင်အတွက်နောက်တစ်ခုကတော့ဒါကတော့ပဲငံပြာရည်အချိုပေါ့နော်ကြာညို့လို့ခေါ်မလားမသိဘူးအဲ့ဒါလေးကိုလည်းလက်ဖက်ရည်စွန်းတစ်စွန်းလောက်ပဲထည့်မယ်ပြီးရင်နောက်တစ်ခုကမအီကဂျင်းကိုချစ်ထည့်ပေးမယ်ဒါလက်ဖက်ရည်စွန်းတစ်စွန်းစာလောက်ပဲချစ်ထည့်ပေးမယ်နော်ဒါတွေပြီးရင်တော့အကုန်လုံးရောနေလိုက်လို့ရပြီနည်းနည်းအရသာလေးဝင်အောင်မအီကနည်းနည်းလေးဖိပေးမယ်နော်စုပ်နေတဲ့သဘောလေးကဲဒါဆိုရင်ချက်ကိုခဏနှက်ထားမယ်နောက်ထပ်1နာရီခွဲ2နာရီလောက်မှမအီတို့ air fryer နဲ့စကြုံမယ်မသုံးမချင်းရေခဲတက်တာထဲမှာထားပေးမယ်နော်အခုမအီတို့ကချက်သားကိုဒီ air fryer ထဲထည့်မယ်နော်ချက်ကအရေခွန်ပါတယ်အဲ့တော့အရေခွန်ကိုအရင်အောက်ဖက်မှာထားပြီးတော့အရင်ကင်ပေးမယ်နော်စုစုပေါင်းမိနစ်20လောက်ကြာမယ်လုံနေတော့မှတစ်ဝက်မှာထုတ်ပြီးတော့ဟိုဘက်တစ်ဖက်ကိုအရေခွန်ဘက်ကိုပြန်လှမ်းပြီးတော့ဆက်ကင်ပေးမယ်ဒါကိုစီလေးနည်းနည်းတုပ်ပေးမယ်နော်ကဲအခုဆိုရင်စကင်လို့ရပြီချက်သား function ကိုရွေးမယ်180 degree ကိုသူကမိနစ်20ထားလိုက်မယ်နော်ကဲဒါဆိုရင်အခုဆိုရင်10မိနစ်ပြည့်သွားပြီနော်မအီတို့ကတခြားတစ်ဖက်ကိုလှည့်ပေးတော့မယ်ဒီဘက်ကတော့တော်တော်ကိုကောင်းနေပြီเนาะအဲ့တော့အရေခွန်ဘက်ကိုလှည့်မယ်ပြီးရင်နောက်ထပ်10မိနစ်ဆက်ကင်ကြမယ်เนาะအဲ့လိုကင်နေတော့မှမအီက teriyaki sauce ကိုပြင်မယ်ဒါကတော့အသင့်လာတဲ့ teriyaki sauce ပလင်းပေါ့နော်စပွဲစွန်း3စွန်းလောက်ကိုမီးပေါ်မှာပူပေးမယ်နည်းနည်းလေးဖြစ်သွားအောင်မအီက corn flour လေးကိုလက်ဖက်ရည်စွန်းတစ်စွန်းကိုရေလေးနည်းနည်းနဲ့ဖြော်ပြီးထည့်ပေးမယ်ဒါဆိုရင်တဖြည်းဖြည်းပြစ်လာပြီเนาะဒီလောက်ဆိုရင်ချလိုက်လို့ရပြီကဲမအီတို့ရဲ့ချက်ကင်ကိုကြည့်ကြမယ်เนาะအချိန်လည်းပြည့်ပြီအယောင်လည်းတော်တော်လှနေပြီဒါဆိုရင်တော့ထမင်းပေါ်မှာအသင့်ပြင်ပြီးတော့စားလို့ရပြီเนาะအခုချက်ကင်ကိုအရင်လှီးကြမယ်เนาะသူကအထဲမှာလည်းတော်တော်ကို juicy ဖြစ်တယ်ခုနပြင်ထားတဲ့ teriyaki sauce လေးကိုဆန်းပေးမယ်နော်ချက်သွန်မိန်လေးတွေမှာနည်းနည်းဖြူပေးမယ်နောက်ဆုံးပိတ်နှမ်းလေးတွေပါနည်းနည်းဖြူပြီးရင်တော့ဒါဆိုရင်တော့ရသွားပြီเนาะဒါကတော့ teriyaki
chicken မှာ air fryer နဲ့กินတဲ့ recipe ပါအားလုံးပဲသဘောကျမယ်လို့ထင်ပါတယ်ကဲဒါဆိုရင်တော့ recipe 3မျိုးစလုံးပြီးသွားပြီเนาะအားလုံးအတွက်အဆင်ပြေမယ်လို့ထင်ပါတယ် air fryer သုံးပြီးတော့ recipe လုပ်ဖြစ်လို့ရှိရင်မအီကိုလည်းလာပြကြအောင်เนาะမအီရဲ့ recipe တွေကိုသဘောကျတယ်ဆိုရင် YouTube မှာ like and subscribe လုပ်ပေးကြအောင်เนาะမအီတို့နောက်မှပဲဆုံကြမယ်